ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ RDMMA Channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်မြန်မာပရိသတ်တွေရဲ့အပေးမှုအများပြားရထားလာခဲ့တဲ့ကယင်းလဝိမဲလေး Veronica ကတော့သူ့ရဲ့နောက်ဆုံးပွဲစဉ်ကိုထုတ်သက်ပြီးကြတဲ့ကပွဲဝင်နေခဲ့တာငါလန်ဒီပါတော့ရှိနေပါပြီနောက်ဆုံးပွဲစဉ်မှာ Thai Fighter ကိုလက်အသားစီးနဲ့ထုတ်သက်နိုင်ခဲ့ပေမဲ့ Thai Fighter ရဲ့အမပေးတိုင်လူကြီးတွေကထိုင်းလူမျိုးကိုပဲအနိုင်ပေးလာခဲ့တာဖြစ်ပြီး Veronica ရဲ့နိုင်ပွဲဆက်ဆံချိန်ကိုရိုက်ချိုးထားလာခဲ့တာပါစူပါပွဲစဉ်ပြီးကြတဲ့က Veronica အနေနဲ့ training နဲ့ခဏနားလာခဲ့ပြီးတော့ခီးကြီးတွေပတ်သွားနေရင်းနဲ့အပန်းဖြေနေကြတာပါ Veronica အနေနဲ့ပွဲထုတ်မှုလက်ခံပြီးတော့တလခွဲလောက်မှာပဲ training နဲ့တခြားပြဆင်းလာခဲ့ပြီးတော့ငါးလကြာပွဲဝေးပြီးတဲ့နောက်ပိုင်း August 4ရက်နေ့မနေ့ညပိုင်းမှာကတော့ Veronica ကတော့ Argentina နိုင်ငံသူ Florencia Greco နဲ့ကစားသွားလာခဲ့တာပါFlorencia ကတော့အသက်အရွယ်အပြင်30အရွယ်ရှိနေတာဖြစ်ပြီးအရင်5ပေ5လက်မနဲ့ခြေစောပွားမှာ24ပွဲနိုင်ပြီးတော့5ပွဲရှုံးနိုင်ထားလာခဲ့တာပါ Veronica ကတော့အသက်အရွယ်အပြင်28နှစ်အရွယ်ရှိနေပြီးတော့အရင်5ပေ4လက်မရှိလို့တိတ်ပြီးတော့မကွာပါဘူး Veronica ကတော့26ပွဲနိုင်ပြီးတော့3ပွဲရှုံးနိုင်ထားလာခဲ့တာပါ Fighter Neo Slow ပဲချေပဲလက်ရှိထုတ်ပြီးတော့ကစားလာခဲ့တာဖြစ်ပြီး Florencia ကတော့အမြင့်ကန်ချက်တွေစကန်လာခဲ့တာပါFronica ကတော့ကောင်တာပဲစောင့်ကစားနေခဲ့ပြီးတော့ look in နဲ့အောက်ခြေရှင်းပြီးတော့ push kick ကံပြီးတော့ထိန်းထားလာခဲ့တာပါ Florencia က 1-2 တွဲလုံးနဲ့အောက်ခြေစတိုက်ကံနေခဲ့တာဖြစ်ပြီး Veronica ကတော့ကောင်တာစောင့်ပြီးတော့ဘဲဝိုက်ပဲထိုးနေခဲ့တာပါ body shot တွေဆက်ထိုးပြီးတော့အမြင့်ကံချက်တွေကံနေသေးတာဖြစ်ပြီးအကွာဝေးထိန်းပြီးတော့လဲ spinning bucket တွေကံလိုက်ပါသေးတယ် Florencia ကဖိအားပေးချင်နေခဲ့ပြီးတော့ Veronica ကတော့ liver shot ထိုးပြီးတော့ spinning back elbow တွေပဲရိုက်နေခဲ့တာပါinside left upper cut နဲ့ညာထောက်လက်သီးတွေတက်ထိုးနေခဲ့လို့ Florencia ကတော့အနာကမရလာခဲ့တာဖြစ်ပြီးပထမအချီမှာညာမျက်ခုံးတွေကွဲသွားလာခဲ့တာပါဒီအချီကိုကြည့်မယ်ဆိုရင် Veronica ကတာနေခဲ့ပြီးတော့ဒုတိယအချီမှာကတော့ Florencia က 1-2 တွဲလုံးထိုးပြီးတော့အောက်ခြေစတိုက်ကန်နေခဲ့တာပါ Veronica ကတော့လက်သီးချက်တွေပဲတုံးနေခဲ့တာဖြစ်ပြီးညာဝိုက်လက်သီးတွေထိနေခဲ့လို့ Florencia ကတော့ down cut သွားလာခဲ့ပါသေးတယ်ကျောင်းထောင်ထဲမှာ Veronica ကပွဲပြဖို့အတွက်စူးစမ်းနေခဲ့ပြီးတော့ body shot တွေပဲစတိုက်လိုက်ထိုးနေခဲ့တာပါလူချင်းပူပြီးတော့လဲတထောင်ရိုက်နေဒူးတွေတိုက်နေသေးတာဖြစ်ပြီး Florencia တယောက် Veronica ရဲ့လက်သီးချက်တွေကြောင့်အကျက်ရိုက်နေခဲ့တာပါမာကိုကောင်းလို့သားချက်မတော်လာခဲ့ပြီးတော့ Florencia ကကောင်တာတွေပြန်ထိုးနေခဲ့ပြီးမဲ့ Veronica ကတော့ရှောင်ပြတ်သွားလာခဲ့တာပါ Florencia ကလက်သီးချက်တွေချပြီးမဲ့ရှိမတော်လာခဲ့ပြီးတော့စတိုက်ပဲလိုက်ထိုးနေခဲ့ပါတယ်Veronica က right upper cut တွေထိုးပြီးတော့လူချင်းအပူမှာလဲ liver shot တွေတိုက်လာခဲ့ပြီးတော့ spinning bucket တွေကံပြီးတော့နောက်ပြန်လက်သီးချက်တွေရိုက်နေခဲ့တာပါအမြင့်ကန်ချက်တွေလဲထွက်လာသေးတာဖြစ်ပြီးအဲ့ဒီလိုနဲ့ဒုတိယချီပီကနီမှာ Florencia ကတော့ hack တစ်ချက်ကန်လာခဲ့တာပါ Veronica တယောက် hand jab ပြတ်နေတဲ့အချိန်မှာဂျကောင်းကိုထိနေခဲ့လို့ Veronica တယောက် knockdown ကျသွားလာခဲ့တာပါအချိန်ပြည့်ပြီးခေါင်းလုံးထိုးသွားလာခဲ့လို့ Veronica တယောက်တတရသွားလာခဲ့တာဖြစ်ပြီးဟက်ကစ်တွေထိထားလာခဲ့လို့ Veronica ကနောက်ဆုံးအချီမှာကောင်တာပဲပြန်ကစားနေခဲ့ရတာပါ Florencia ကဘညာတွဲလုံးနဲ့အမြင့်ကန်ချက်တွေကန်နေပဲဖြစ်ပြီးတော့ Veronica ကတော့ခြေကန်ချက်ကိုဖမ်းပြီးတော့ပဲကောင်တာပဲပြန်ဆောက်ထိုးနေခဲ့တာပါချက်ထောက်ပြီးတော့အကွာဝေးတွေထိန်ကစားလာသေးတာဖြစ်ပြီး push kick တွေကတော့ Florencia ကိုထိလို့အလုပ်ဖြစ်နေခဲ့ပါတယ်Florencia ကလည်းဖိအားပေးကစားနေစေဖြစ်ပြီးတော့ကောင်တာလက်သီးချက်တွေထိပေးမဲ့နောက်မဆုတ်သွားလိုက်ခဲ့ပါဘူး Veronica က body shot တွေစတိုက်ထိုးနေခဲ့ပြီးတော့ spinning back elbow တွေပဲရိုက်နေခဲ့တာပါအဓိကလက်သီးတွဲလုံးတွေမှာလည်း Veronica ကပုံမြင်လာခဲ့တာဖြစ်ပြီးဘညာတွဲလုံးတွေကလူချင်းကပ်မိသွားရင် Florencia ကိုလည်းတောက်လျှောက်ထိနေခဲ့တာပါ Florencia ကမာလူတာပွဲမပြတ်လာခဲ့ပြီးတော့အဲ့ဒီလိုနဲ့သုံးချီပြေးကစားသွားတဲ့အခါမှာအမအဆုံးပြတ်ကိုရောက်တဲ့အခါမှာကတော့ဘသူမှအနိုင်ရှုံးမပေါ်လာခဲ့တာကြောင့်ထိုင်းတုံးဦးစလုံးက unanimous decision နဲ့ပဲ Veronica ကိုအနိုင်ပေးလာခဲ့လို့ Veronica တယောက်နိုင်ပွဲတွေပြန်လဲပေါ်ဆောင်သွားနိုင်ခဲ့ပါပြီ။ဒီပွဲစဉ်ကိုခြုံပြီးတော့သုံးသပ်ပေးရမယ်ဆိုရင် Veronica အနေနဲ့အကောင်းဆုံးထိုးတက်သွားလာခဲ့ပြီးမယ်အရင်ပွဲတွေလောက်တော့အားမရပါဘူး။ဒီကိစ္စကပွဲဝင်နေတဲ့ကြောင့်လည်းဖြစ်နိုင်တာဖြစ်ပြီး head movement နဲ့လက်သီးတွဲလုံးပိုင်းတွေကောင်းလာခဲ့ပြီးမယ်အရင်လိုအလဲထိုးနိုင်ခဲ့တဲ့လက်သီး power တွေထွက်လာတော့မမြင်ရပါဘူး။ပြန်ပြီး Argentina သူကလည်းအတော်လေးကိုမာနေခဲ့ပြီးတော့အထူးသဖြင့်ဒုတိယအချီမှာအမြင့်ကန်ချက်ထိပ်ပြီးတော့ knockdown ကျသွားတာက Veronica အတွက်လုံးဝကိုအန္တရာယ်များနေခဲ့တာပါပြန်ပြီးနေရာမှာ Argentina သူမဟုတ်ပဲထိုင်းလူမျိုးသားဖြစ်ခဲ့မဲ့ဆိုရင်တော့ပွဲစဉ်အဖြေကတော့တမျိုးပြောင်းလဲသွားနိုင်ခဲ့ပါတယ် Veronica ကလည်းလွယ်လွယ်နဲ့နိုင်ခဲ့တာတော့မဟုတ်လာခဲ့ပြီးတော့ပွဲပြီးမှကတော့ Veronica ကချက်တမဲ့နဲ့ဝေဟောင်းမှတွေ့ပြီးတဲ့နောက်ပိုင်းလက်ပါပြင်မာဂျက်ဆိုပြီးတော့လဲသူ့ရဲ့ပြိုင်မဲ့ Florencia နဲ့တွေ့ရပြီးတော့သူ့ရဲ့ Facebook page မှာဓာတ်ပုံတင်ထားလာခဲ့တာပါ Veronica အနေနဲ့နိုင်ပွဲပြန်လဲပေါ်ဆောင်နိုင်ခဲ့ပြီးတော့နောက်ပိုင်းမှာ One Championship ကိုပဲဆက်သွားမလား
ထိုင်ဖိုင်မှာပဲပွေးစဉ်ကျန်းနေဆက်ကစားလာမလားဆိုကလည်းဆက်လက်ဆောင်ကြည့်သွားကြရအောင်မလည်းဖြစ်နေတာပါ145-73 မှာပါဝင်ထိုးတက်လာခဲ့တဲ့မြန်မာကိုစားပြုဖိုင်တာဆရက်ကတော့ပြိုင်မဲ့ UK ဖိုင်တာပွန်တင်ကို3ချီပြီးအကျိတ်နဲ့ထိုးတက်လာခဲ့ပြီးတော့ decision နဲ့ထက်လိုက်တဲ့အနေရှိလက်ခဲ့တာပါကုတက်ရစ်စတာရဲ့ပြိုင်မဲ့ကိုကောင်းကောင်း handle လုပ်နိုင်ခဲ့တာဖြစ်ပြီးတစ်ဖက်ကလက်ဆောင်ထက်တဲ့ပြိုင်မဲ့ရဲ့အပါတဲ့ထိချက်တွေကိုလည်းကြံ့ကြံ့ခံလက်ခဲ့တာပါနောက်ကအဆုံးသတ်မဟုတ်ခဲ့ပေမဲ့ပရိသတ်တွေချင်းနဲ့အ ਾਇ ရလော့ဒ်ရဲ့အထီးဖျော်ပြပြတ်သွားနိုင်ခဲ့လို့အနိုင်ရရှိတဲ့သူကိုရှုံးတဲ့သူရောနှစ်ယောက်စလုံးဘောနပ်စ်ဒေါ်လာ3သိန်းခွဲပတ်ကိုရရှိသွားလာခဲ့တာပါပွဲတွေ့အင်တာဗျူးမှာကတော့ဆရက်ကဒီညနိုင်ပွဲရခဲ့တဲ့အတွက်ကျွန်တော်အရန်ကိုပြောတယ်ဗျနောက်ပြီးကျွန်တော်ကိုအမြင်အားပေးနေတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးအထူးတင်ခြင်းနဲ့ဘောနပ်စ်ပေးလို့ကျေးဇူးတင်ပါတယ်ချစ်ထရီကများဆိုပြီးလည်းပြောဆိုသွားလာခဲ့တာပါအဲ့ဆိုပြနေရှုံးနေတော့လာခဲ့တဲ့ပြိုင်မဲ့ဖာဒါပွန်တင်ကလည်းဘောနပ်စ်ကိုရရှိခဲ့ပြီးပွဲတွေ့အင်တာဗျူးမှာကတော့ကျေးဇူးပါချက်ချရီငါရှုံးခဲ့ပေမဲ့ဘောနပ်စ်ရတာမယုံနိုင်သေးဘူးဒီပွဲစဉ်အတွက်အများကြီးကြိုတင်ပြင်ဆင်ရခဲ့ပြီးတော့အတော်လေးကိုကျန်းခဲ့တဲ့ပွဲစဉ်ဖြစ်ခဲ့တယ်ဗျာပိုကောင်းတဲ့ပိုတန်မာတဲ့ဖိုက်တာတယောက်အဖြစ်နဲ့ငါပြန်လာမယ်အဆဆအယယ train မိခဲ့တဲ့ဒီပြကြီးကိုလည်းကျေးဇူးတင်ကြတယ်ဗျာဒါရောက်အပေးကြတဲ့ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ဗျာဆိုပြီးတော့လည်းပြည့်စုံသွားလာခဲ့တာပါထမံပြီးတက်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ MMA လောကကိုအနိုင်နဲ့ပိုင်းထားလာခဲ့တဲ့ခပိကသူဖြတ်တန်းလာခဲ့တဲ့ဘဝလိုမျိုးစင်းရချွတ်တဲ့သူတွေကိုကူညီပေးဖို့အတွက် Fight ဒေါ်လာ3000မိုးကိုဝယ်ယူခဲ့တဲ့ဆိုပြီးတော့ Dustin Poirier ကထုတ်ပေါ်ပြောဆိုလာခဲ့တဲ့အကြောင်းကိုတက်ဆက်ပေးခြင်းပါတယ်ခပိကတော့သူစီက UFC 300နဲ့ Fight တွေဝယ်ယူပြီးတော့သူလုပ်နေခဲ့တဲ့ကူညီထောက်ပံ့မှုတွေကို support လုပ်ပေးခဲ့တဲ့ဆိုတဲ့ Wanda Genius ရဲ့အကြောင်းကို Dustin Poirier ကတော့မကြသေးမီကမှထုတ်ပေါ်ပြောဆိုလာခဲ့တာပါဒီအကြောင်းအရာကိုပြောရမယ်ဆိုရင်တော့ပထမဆုံးကျွန်တော်တို့ The Good Fight Foundation အကြောင်းကိုအရေးဆုံးပြောရမှာဖြစ်ပါတယ် Good Fight Foundation ဆိုတာကတော့ကျွန်တော်တို့ရဲ့ Fighter ကြီး Poirier နဲ့သူ့ရဲ့ဇနီး Jolie တို့ကတော့ Poirier ရဲ့ပြိုင်ပွဲထိုးတက်ရမှာအသုံးပြုလာခဲ့တဲ့အသုံးဆောင်ပစ္စည်းတွေကိုလေလံတင်ရောင်းချပြီးတော့ရန်မုံကိုအပြစ်မှတ်တီထားလာခဲ့တဲ့ Foundation တစ်ခုပဲဖြစ်နေတာပါSuper Foundation ကတော့2018ခုနှစ်ကစတင်တည်ထောင်လာခဲ့တာဖြစ်ပြီးစင်ရချွတ်တဲ့သူတွေကိုကူညီထောက်ပံ့မှုတွေပေးနေခဲ့တဲ့ Foundation တစ်ခုပဲဖြစ်နေပါတယ်။2019ခုနှစ် April 14ရက်မှာ Poirier နဲ့ရှင်ပြိုင်ထိုးသက်လာခဲ့တဲ့ Max Holloway ကတော့ Super ပွဲစဉ်ပြီးတာနဲ့သူ့ရဲ့လက်အိတ်ကို The Good Fight Foundation စီကိုလူတန်းလာခဲ့ပါသေးတယ်။ဒီလောက်ဆိုရင်ပရိသတ်တွေအနေနဲ့ The Good Fight Foundation အကြောင်းကိုအတော်တင်သိရှိသွားပြီးဆိုပြီးထင်မြင်မိခဲ့ပြီးတော့မူလအကြောင်းအရာကိုပြန်ဆက်ရမယ်ဆိုရင်တော့ဒီနေ့အစောပိုင်းမှာကျင်းပလာခဲ့တဲ့ UFC 300နှစ်ပွဲစဉ်မှာထိုးသက်ခဲ့ပြီးရှုံးနိမ့်သွားလာခဲ့တဲ့ Fighter Poirier ဝစ်ဆင်လာခဲ့တဲ့ဘောင်းဘီအချောင်းကိုတရှိသွားလာခဲ့တဲ့ခပိကအမေရိကန်ကစင်ရဲ့ချွတ်တဲ့သူတွေကိုကူညီထောက်ပံ့ပေးနေခဲ့တဲ့ The Good Fight Foundation စီကိုဒေါ်လာ3000လူတန်းလာခဲ့တာပါအဆိုပါအချောင်းရနဲ့ပတ်သက်ပြီးတော့ MMA Howard with Arias ဆိုတဲ့အစီအစဉ်မှာလည်းပေါ်ရီယာကတော့သူစီကို UFC မှာထိုးသက်နေခဲ့တဲ့ Fighter 12ယောက်ပြည့်ဖွဲ့စည်းထားလာခဲ့တဲ့ပါကစ္စတန်တင်းကဖက်ဂစ်တွေကိုဝယ်ယူဖို့အတွက်ကန့်လန့်ခဲ့တဲ့အကြောင်းကိုလည်းအချို့လူတွေကလီလန်ပွဲရဲ့နောက်ဆုံးမိနစ်ကျမှဈေးပိုပေးပြီးတော့ပတ်စံတော့မပေးခြင်းကြောင့်ဗျာအမြဲတမ်းဒီပါအဲ့လိုလုပ်နေတာစိတ်ပြတ်ဖို့ကောင်းတာပေါ့ခပ်ပစ်ကတော့အပစ္စည်းတွေကိုဝယ်ခြင်းနဲ့ဆိုပြီးတော့အလီကနေကျွန်တော်စီလာပြီးတော့ပြောပြခဲ့ပါတယ်ဆိုပြီးတော့လည်းပြောဆိုသွားလာခဲ့တာပါပေါ်ရီယာအဲ့ဒီလိုထုတ်ပေါ်ပြောကြပြီးတဲ့နောက်ပိုင်းကျွန်တော်တို့ရဲ့ former lightweight တန်းရဲ့ champion ကြီးကတော့Fight ဒေါ်လာ3000ဘူးဝယ်ယူလာခဲ့ပြီးတော့ The Good Fight Foundation ကနေတစ်စင်း Fight ကမရှိမဖြစ်လိုအပ်နေခဲ့တဲ့ကလေးငယ်တွေစီကိုလည်းထောက်ပံ့လူရန်သွားပါသေးတယ်။ခါပီကတော့ Poirier ရဲ့ Foundation စီကိုယခုမှပထမဆုံးအချိန်လူရန်တာတော့မဟုတ်ပါဘူး။2019ခုနှစ်စက်တင်ဘာလ10ရက်နေ့ကကျင်းပလာခဲ့တဲ့ UFC 242ပွဲစဉ်မှာခါပီနဲ့ Founder ကြီး Poirier တို့တွေ့ဆုံခဲ့ကြပြီးတော့တတိယအချိန်မှာခါပီကအနေရှိလက်ခဲ့တာပါ။ကင်ဝဲပြီးဆုံးတာနဲ့ Fighter တွေကတော့ Walkout T-shirt တွေအပြင်လဲလဲလဲခဲ့ကြတာဖြစ်ပြီးအဆိုပါပွဲစဉ်ရဲ့ Interview မှာကတော့ Khabib ကကျွန်တော်ဘာလို့ဒီ T-shirt ဝတ်ခဲ့တာလဲဆိုတာသိလား Dustin ကကူညီထောက်ပံ့ပေးမှုတွေအများကြီးလုပ်နေတယ်အဲ့ဒီတော့ကျွန်တော်ဒီ T-shirt ကိုရောင်းပြီးရလာတဲ့ငွေတွေအကုန်လုံးကို Dustin Poirier စီကိုရောင်းအောင်ပို့လိုက်မှာပါဆိုပြီးလဲဖြည့်ဆည်းခဲ့မှုပါတည်တယ်ယခုလောက်ဆိုရင်ကျွန်တော်တို့ရဲ့ပရိသတ်ကြီးကလည်း Former Lightweight ရဲ့ Champion ကြီး Khabib ရဲ့အလူအတန်းရရုံပုံကိုသိရှိရလို့ကျင်းနေမိမယ်ဆိုပြီးတော့လည်းမျှော်လင့်မိပါတယ်ခင်ဗျာ။နောက်မှလည်းယခုလိုတည်င်းထူတွေကိုတက်ဆက်ပေးနေအောင်မှဖြစ်လို့ကျွန်တော်တို့ရဲ့ RT YouTube Channel ကိုလည်း Subscribe လုပ်ပေးသွားကြဖို့တောင်းဆိုချင်ပါတယ်ခင်ဗျာ။ကြည့်ရှုပေးသွားကြတဲ့တယောက်ချင်းတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။